ပြန်မလာနိုင်သေးဘူးဒီတမောတော့မင်းရှိတဲ့အမိမြင်စီကိုပြန်လာဖို့အစင်ပြေသေးဘူးကွယ်နေညာတွေမလို့နိုင်ငံမတူတဲ့ရှင်မြေတွေကြမှာအိမ်ပြန်ခရီးအဖို့မရှိလို့ကြိုနေသူလည်းမရှိဘုတ်ကပါငယ်ချင်းချင်းလေးမှာပြန်မလာနိုင်သေးဘူးဒီတနေ့ဦးတော့ကိုမိသားစုကပါစီကိုပြန်လာဖို့အစင်မပြေသေးလို့ကွယ်လူငယ်တရားရဲ့ပျော်ရွှင်မှုများငါလေးမြတ်တာပြီးငယ်ရွယ်မှုပြ